ကြကျွန်တော်တို့ဆက်လက်ပြီးတော့တင်းလာသားသမီးတွေတပတ်တာကံကြမ္မာအခြေအနေကိုလမ်းညွှန်သွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့10ရက်ဒီဇင်ဘာလ2023တနင်္ဂနွေနေ့ရက်နေ့စပြီး16ရက်ဒီဇင်ဘာလ2023စနေနေ့ထိတပတ်တာအတွင်းတင်းလာသားသမီးတွေကံကြမ္မာအခြေအနေကိုကျွန်တော်နဲ့အတူကြည့်လိုက်ကြရအောင်ဗျာကြတင်းလာသားသမီးတွေကတော့ဒီတစ်ပတ်မှာဟုတ်လားနည်းနည်းလေးကံညံ့တယ်ကံစားတာမိမ့်မိန်တယ်ကံရဲ့ဖိမကူညီမှု ညော့နေတယ်လို့ကျွန်တော်တို့ဥပစွာပြောရမှာဖြစ်ပါတယ်။အဲဘာဖြစ်လို့လဲဆိုတော့ဒီတစ်ခါတာမဆိုရင်အတိုက်အခိုက်တွေရန်အန်ရယ်တွေဟာလာအောက်လငယ်သားမညီမညွတ်တာတွေဖြစ်တတ်တယ်။ကျမကြီးအေရဆိုရင်လည်းလေတူးလေအောင်မတော်တဆထိခိုက်မိတာဒါမျိုးတွေဖြစ်တတ်တယ်။မျက်နှာပြက်เสียရကိစ္စတွေကြုံရတတ်တယ်။ဟာလာတစ်ဖက်နဲ့တစ်ဖက်ကျမက तू ကမှားတယ်ကိုကမှန်တယ်ဆိုတဲ့ခါမျိုးတွေဖြစ်တတ်တယ်။အလုတ်ကိုယ့်ရဲ့အလုတ်မှာဆိုရင်လည်းအလုတ်မှာအတိုက်အခိုက်ပြိုင်ဆိုင်မနာလိုသူတွေပေါများတယ်ဟာလာဂရိပီးတဲ့ကိစ္စတွေမှာ အရေးပြတ်တတ်တယ်လွယ်လွယ်ကူကူအာမခံနာမျိုးတွေတောင်းနေอยู่တယ်မျိုးတွေတော်ပြီးလုံလို့မရဘူးဟဲ့လားလုံမကိုင်မလွဲမဖြစ်တတ်တယ်နော်ဟဲ့လားဖြစ်တော့မလုံလုံနဲ့အာပြတ်သွားတတ်တယ်တိလွဲလွဲတာမျိုးတွေဖြစ်တတ်တယ်ကျင်းတည်တယ်ဆိုတဲ့ကိစ္စတွေကနေလွဲသွားတာမျိုးတွေဖြစ်တတ်တယ် အဲ့တော့ဒီတစ်ပတ်တောင်မှဆိုလို့ရှိရင်တော့ဒါငွေကြေးအရဆိုလဲငွေကြေးအကျက်တဲ့အခက်ခဲတွေပေါ်ပေါက်နေမယ်ငွေကြေးနဲ့ပတ်သက်လို့အဆင်မပြေတာတွေဟုတ်လားနှိမ့်နိုင်လို့မရတာတွေဖြစ်တတ်တဲ့သုံးဘုံဝင်ငွေထွက်ငွေမမျှတာမျိုးတွေဖြစ်တတ်တယ်။အ young ဝယ်လို့တဲ့ပုံကများအနေနဲ့ဆိုရင်လည်းအ young ဝယ်မကောင်းတာရောင်းအားကျတာเนาะအဲ့ဒါမျိုးတွေဖြစ်တတ်တယ်ပေါ့နော်ဝင်ငွေလျော့ပါတတ်တယ်။ငွေကြေးနဲ့ပတ်သက်လို့ပူပန်းတာမျိုးတွေတွေလည်းကြုံနိုင်တယ်။ခကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လည်းမကောင်းပျက်ယွင်းတယ်ပေါ့နော် အဲ့တော့စွန့်စားစားလောက်အောင်ပဲခကြီးအရေးကြီ आ, းတဲ့ကိစ္စရည်သူဒီတစ်ပတ်တော့မှခက်တာတီးခံပြီးတော့မလုံဘဲနဲ့ရှောင်ကျင်လိုက်တာပူပြီးတော့ကောင်းပါနဲ့ကိုအောင်မရှိတဲ့အောက်လန့်ငယ်သားတွေရောလဲစွန့်နာပြောတယ်လို့ပဲမညီမညွတ်ဟလာပြောမရဆူမရဖြစ်တတ်တယ်နော်မသိမျက်ရာမျိုးတွေဖြစ်တတ်တယ်အဲ့တော့အခြေအိမ်တော်ကြီးမှဇင်လဲတရားတစ်ယောက်နားလည်းမှုလွဲတာစကားများတာစိတ်ညစ်ရတာမျိုးတွေအခြေအိမ်တော်ကြီးမေတ္တာရေးကိစ္စတွေမှာကြုံတတ်တယ်ဗျ အဲ့တော့ဒီဘက်တားမှာဆိုရင်တော့ဟုတ်လားအလုပ်သွားရှောင်းမယ်အင်တာဗျူးဖြစ်မယ်ဆမ်ပွဲဖြစ်မယ်အလုပ်နောက်သက်လို့စီမံခန့်ခွဲမယ်ကြိုးစားမယ်အလုပ်တွေကဟုတ်လားတူးချက်မယ်စတဲ့ပဲဒီလိုကိစ္စရက်တွေဆိုရင်ဒါမလုပ်သိဘူးမကောင်းသေးတဲ့ဘက်ဖြစ်တဲ့တော့ကြောင့်ခေတ္တသီးခံပြီးဒီဘက်တားမှာနေပါလို့ကျွန်တော်တို့လမ်းညွှန်ရမှာဖြစ်ပါတယ်အလားတူပဲဟုတ်လားရာတူးဖို့လို့ဆမ်ပွဲဖြစ်ဖို့လို့အင်တာဗျူးလို့စသဖြင့်ဒီလိုဟာမျိုးတွေဆိုရင်လည်းဒါရှောင်းတင်တယ်ပေါ့နော်အစီမပြေနိုင်မှုအဲအခက်ခဲတွေလွဲချော်တွေဖြစ်တတ်တဲ့အတွက်ကြောင့်ခေတ္တဒီဘက်ကတော့သီးခံပြီးတော့ဟုတ်လားနေလိုက်တာပို့ပြီးတော့ ကောင်းပါလေ။အဲ့တော့ဒီတစ်ခါတောင်မှအရင်ဒီများများနဲ့စုံစားပြီးတော့ဟလာဇွမ်းနပန်းကြည့်ပြီးလောက်ရမဲ့ကိစ္စမျိုးတွေဆိုရင်တော့ဒါတီးခတ်လိုက်တာကောင်းပါတယ်ခိတရှောင်းလိုက်တာကောင်းပါတယ်။မဟုတ်ရင်ပြက်ယွင်းသွားနိုင်တဲ့သဘောတရားတွေရှိတယ်။ဒေါသစိတ်ကိုထိန်းရမယ်။ပောက်ကွဲစရာတွေဒေါသထွက်စရာကိစ္စရက်တွေဟလာဂျုံဝတ်တတ်တဲ့သဘောမျိုးတွေရှိတယ်ပေါ့။လောလောကကြီးပြီးတဲ့အခါမှာမျက်နှာပြက်စရာမျိုးမျိုးတွေဂျုံဝတ်တတ်တယ်။အဲ့တော့အလௌကန်ကိုရဲ့စီဝိုင်းမှာတာမန်ပုံမှန်လေပတ်နေတာမျိုးမဟုတ်ဘဲနဲ့အနှဲငယ်ကြက်တဲခတ်ခဲ့တာမျိုးအစီမပြေမှုတွေဂျုံဝတ်တာမျိုးတွေ ဒါဖြစ်တတ်တဲ့ဒบาดတာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာမှာတော့အစစအရာရာမှာအနှိမ့်ချုပ်လိုက်မယ်ဆိုရင်တော့နည်းနည်းလေးကန့်ညံ့သေးတယ်ဒါမကောင်းသေးဘူးခਿੱတအဒီအချိန်မှာနည်းနည်းလေးသီးခံပြီးတော့ဟလာဘာသာရေးလေးနဲ့နေမယ်ဆိုရင်တော့ဒါပူပြီးအဆင်ပြေမဲ့ဒบาดတာဖြစ်ပါတယ်ပုံမှန်ကောင်းနေတဲ့အခြေအနေတွေကနေပြီးတော့ဟလာဖောက်လဲဖောက်ပြန်နေအခြေအနေဆိုးတဲ့ဘက်ကူရောက်လာတတ်တဲ့ဒบาดတာမျိုးဖြစ်ပါတယ်အဲ့တော့လူငယ်များအဖို့ဆိုရင်လည်းဒါအခြေရေးအိမ်တော်ရေးမှာအမုန်းပွားနားလည်မှုတွေဟလာလွဲတာမျိုးတွေဖြစ်တတ်တယ် ဟလာအတိုက်ကန်ရန်သဘောတွေဖြစ်တတ်တဲ့အတော့ကြောင့်ဒေါသစိတ်ကိုထိမှုလို့တယ်မဟုတ်ရင်အကျဲအကျဲတွေဒါဖြစ်သွားနိုင်တဲ့တပတ်တာလည်းဖြစ်တယ်ပေါ့အဲ့တော့ဒီတပတ်တာမှာဆိုတော့ကျွန်တော်ရေရးနည်းနည်းလေးကញ្ញန့်တဲ့အတော့ရေရးလောက်ရံလိုရတပတ်တာဖြစ်တဲ့အတော့ကြောင့်ဒီတပတ်တာမှာဆိုလို့ရှိရင်တော့ဟလာရေရးအနေနဲ့ဆိုရင်ဟလာမိမိကိုယ့်ွယ်ယုံကြည်ရာဖျားကိုနော်အဲနွားနှုတ်တစ်ခွတ်နော်ကိတ်မုတ်တစ်ခု အလူဒါးမှာဖြစ်ပါတယ်။ကြိန်လောက်အ ਨੇ စုံလှုပ်လိုက်ရင်ကောင်းတယ်။အဲတော့မို့နှစ်ကြိန်သုံးကြိန်လှုပ်နိုင်တယ်ဆိုရင်တော့ဒီဒီဘက်တာမှာပူပြီးကောင်းမှာဖြစ်ပါတယ်။အဲတော့ဒီဒီဘက်တာမှာကြောက်ရောက်လာနိုင်တဲ့ဟလာအခက်ခဲဒုက္ခပူပန်းကြက်တဲ့ဒုက္ခတွေကနေဒီဟာလေးလှုပ်လိုက်ရင်တော့ဒီကုထူလေးပြူလိုက်ရင်တော့လွတ်မြောက်သွားမှာတော့ကောင်းသွားမှာဖြစ်ပါတယ်။အဲတော့ဒီဒီဘက်အတွက်အချိုးပေးလက်ရှိကံကောင်းကနဲအနေနဲ့ကတော့တင်းလာသားသမီးများအဖို့ခုနှစ်ကနဲဖြစ်ပြီးတော့ကောင်းချိုးချမ်းသာတွေရရှိစေမဲ့အယောင်အနေနဲ့ကတော့အဖြူရောင်ဖြစ်ပါတယ်။တင်းလာသားသမီးတွေအတွက်လန်းညုံပေးခဲ့တာပါ။